ചോദിച്ചോളാം. ဒါတော့ live ဆီယာမိုင်းကြီးဥဆောင်တော့ငါတို့ကဒါတိတ်မပြောတတ်ဘူး။ပြောမှရှိရင်ဆိုတော့ဘယ်တော့မလွင့်တော့မှတော်တော်ကြာပြီ။ခုတနေ့ကမေမြို့မှာတော့နှွက်လိုက်ပြီးလား။နှစ်လကျော်သုံးလောက်ရှိသွားပြီ live မလွင့်တာလေ။အရန်ကြာနေအဲကြောင့်မလို့ပါ။ညတွေက live ကို surprise ပြအောင်ဆိုပြီးတော့တွေးကြပြီပေါ့ကွာ။ဒီဒီဥပါညာဆိုငါလုပ်လိုက်တာတိတ်လည်း surprise မဖြစ်ကြဘူး။တိတ်နေကြတယ်။တိတ်နေကြတယ်လေ။အဲ့ဒါကြောင့်ကျွန်တော်ပြောလိုက်တော့ကျွန်တော်ပြောရလေကျွန်တော်ပြတ်တင်လိုက်ရပါလားလို့လေ။ပါပါတွေ့မှာလေသူ့ယောက်ျားမတွေ့မှာဆိုလို့ပြအရှာတို့ညာစိတ်ထဲမှာတွေ့ရပါကဲအင်္ဂလိပ်ဘုံမလဲမပြောလိုက်ပါတော့မထူးတော့ဘူးလေအဲ့တော့ဘာပါဘူးကျွန်တော်ညတွန်းဆိုရယ်ရုပ်ရှင်ကာရီယာနောက်လာ19ရက်နေမှာယူတင်မှာဆိုတော့ဒီနေ့မှာကျွန်တော်တို့ညတွန်းရုပ်ရှင်ကာရီယာရုပ်ရှင်တွေကိုင်ထားပြီးအောင်ပေးကိုစာလွှင့်မှာမို့လို့ဒါအမတ်တရားအနေနဲ့ဒီကားမှာပါဝင်တဲ့တရုပ်ဆောင်တွေအားလုံးပေးကိုစာဖွင့်မှာပေးချိုစာဖွင့်မှာဖွင့်ပါတယ်ဘာလို့လဲပါပြောလိုက်တာဖွင့်တာတယ်စာဖွင့်ကိုလွှင့်လို့မရဖွင့်ပြီးဖွင့်မှာface ကိုစပွင့်နေနေအမှတ်တရပြတ်တည်လေတည်သွားအောင်လို့ဒီကားမှာအဓိကပါဝင်တရုပ်ဆောင်တဲ့ဒါကျွန်တော်တို့ငါးဦးဟောငါတို့ပဲဒါတွေ့ပြီးတော့ပြတ်တည်ကိုနှုတ်ဆက်တဲ့သဘောပါသူတို့စကားပြောရမှာကိုပါပဲပြောရမိလို့အမီလို့ဒါတမီအကျက်အကျက်ပါဒါအပိုစုကြားပါဗျာ close close ဖောက်တယ်ကျွန်တော်လေးလုံးနဲ့ရိုက်ညာနော်ချင်းချင်းနဲ့ဖေးဖေးရပါရပါဘာနာမဲလို့ပြောထားပြီးရဲ့တခါချက်မှာဘာနာမဲဖြစ်ပါလားမသိနောက်ကြပါရဲ့အတွက်အလုံးမဲမကလာပါနဲ့အဲနောက်ကြပါအလုံးမဲပါအနိုင်ကနောက်ကြပါဘာကြပါဝတ်သားပါတယ်မခိုင်လေးရဲ့ fan ီးအလုံးမဲတွေ့တာဝတ်သားပါတယ်ကျင်းတဲ့ PD ကိုစီတီအာ PD တွေဖြစ်ပြီးတော့နိုင်ကနောက်ကြပါတယ်တောင်းပါမယ်ဟုတ်ပါတယ်နိုင်ကနောက်မကြပါဘူးနောက်မကြပါဘူးနောက်မကြပါဘူးဟုတ်တယ်နိုင်ကနောက်ကြပါတယ်ဟုတ်ပါတယ်ဟုတ်ပါဘူးခွန်ခွဲပြီခုနကခုနကစမယ်ဆိုခုနကတီးစားလို့ဒီလူတွေအငယ်လေးကိုကျွန်တော်စောင့်နေတာအငယ်လေးကကြားတယ်လာတာလေခင်ဗျာကျွန်တော်ကတော့နည်းနည်းလေးနောက်ကြပါအားလုံးအရင်ထောက်မှန်တယ်ခုနကယူပြောထားပြီးတော့လေကျွန်တော်ကဂျားတွေကနေကိုစားတောင်းမှန်တယ်ခုကစောင့်နေတာတိုင်းစောင့်တာလေကျွန်တော်ထားစောင့်နေတာမနေ့ကမှရောက်မယ်လို့ပြောရပါသူလည်းမသိဘူးဘာလဲကတည်းကသူစောင့်နေတယ်အိမ်မှာအိမ်မှာဆိုင်တော်မဖွင့်သေးဘူးဘာလို့ဖြစ်အဲ့လေဟဲ့လည်းဒီပါဟဲ့မိုးတောက်လင့်နေရောဗါတယ်မမြင်ရဘူးဟေးလို့ကြပါဘာမခိုင်နဲ့တဲ့ဘာဖြစ်တယ်ဆိုလာပါပဲဥဝဲနဲ့ကညွတ်ညွတ်ဟုတ်တယ်ဟုတ်တယ်ညွတ်ညွတ်ရုပ်ရှင်ကားရပါရှင်ဟုတ်ပါရဲ့အင်္ဂလီရဲ့တတီရဲ့ဥဝဲရဲ့မခိုင်လေးရဲ့ထွတ်ထွတ်ထင်းရဲ့ထွတ်ထွတ်ထင်းရဲ့ပါပါတယ်နော်ရှိသေးတယ်သူတွေပါသေးရစပော့တင်းတွေပါတာပေါ့စပော့တင်းတော့အများကြီးပေါ့နော်အဲဘလူကွန်လဲဆိုတော့ကားလေးကတော့အခုလူတွေဖြစ်ပြက်နေတဲ့သဘောတဘာဝလေးရိုက်ထားတာပဲဒရိုက်တာကြီးကတော့အင်္ဂလိပ်ပါဒရိုက်တာဖီယူဆောင်ပရိုဒျူဆာအလုံးပါပဲကားဒုံနေပြီလို့ဝင်ငွေတွေရပြီဆိုတော့ကျွန်တော်ကိုဖွဲပေးမှာဖွဲပေးပါအမေဖွဲစစ်ကြရတယ်ကွနာပြောရဲ့ဒါရိုက်တာတရုတ်ဆောင်တီးရာ OK သေးတယ်မနေ့ကပဲတီတီနဲ့ပြောပြသေးရဲ့အဲ့ဒီပရိုဂျူဆာအပိုင်းခံတာတော်တော်အုံနောက်ချောက်တာပဲတိတယ်လေဒါလည်းမဟုတ်ပါဘူးကိစ္စတော့ဘာလဲအဲ့ဒီတာရဲ့အင်္ဂလိပ်အရောင်းလေးပြောင်းနေဟိုဒါတော့တော်တော်ကြွယ်ဆောင်အဲစတိုင်ရတာစတိုင်ရတယ်ဆောင်းတာပြောင်းလက်ကန်ဝိုက်လက်ကန်ဝိုက်တွေ့လိုက်ခိုင်းလိုက်ဖောက်တာလွယ်ဘူးဒီလိုဖောက်ဖို့ဒါဒီလိုကာလာတော့လွယ်ရောငါကြာငါကြာလိုကာလာဖြစ်ဖို့နေ့40ကျော်ဆောင်းရလားလိုကာလာဖြစ်ဖို့မဲခြင်းအခုသွားဆို5မိနစ်လို့ပြောတယ်ဟိုမှာမြန်တယ်เนาะဘတ်ချန်မြန်တယ်မဲခြင်းအဲ့တော့လို့ပါလို့ညတော့ခုတ်ကြိုက်တာလေးကိုမဲခြင်းအခုဒီလိုအခုအင်္ဂလိပ်အသက်က40နဲ့50ကျော်50မပြည့်သေးဘူးလေ50ကျော်50ကျော်ကျော်တော့40ကျော်ကျော်တော့40ကျော်လာလေ50ကျော်လာလေ50ကျော်လည်းပြောငါမှုတော်ဝါရမဆိုးဘူးတော့ကျွန်တော်အစီအစဉ်ထဲမှာမှတ်တာ41လို့မှတ်ထားလို့လေဟာအေးမင်းအမှန်မမှားပါဘူးရပါဘာမျိုးอ่ะရပြောပြောလေငယ်လေးအော်ရွှေကားကြောင့်ဒီလိုဒီကားကလေကျွန်တော်တို့အိန္ဒိယကဟိုလွန်ခဲ့တဲ့10နှစ်လောက်မှ10နှစ်လောက်ကရိုက်ထားတဲ့နာမည်ကြီးရွှေရှင်ကားတကားပဲအဲ့ဒီကားရဲ့
ဇာညုံကိုကျွန်တော်ကတရားဝင်ခွင့်ပြုချက်နဲ့တရားဝင်ဝယ်ယူပြီးတော့ကျွန်တော်ပြန်ရိုက်တာ။ဘာကြောင့်ပြန်ရိုက်တာလဲဆိုတော့ကျွန်တော်တို့စီမားကဇာညုံနည်းနည်းအားနည်းတယ်။အားနည်းတော့အိန္ဒိယကဇာညုံရမ်းကောင်းတယ်နဲ့မကြည့်ရလေ။သူတို့အိန္ဒိယကားတွေဆိုလို့ချေဇာလန်ဇာညုံတွေရမ်းကောင်းတော့သူတို့ဇာညုံကိုလေးလာတင်ယူရင်းနဲ့ကျွန်တော်တို့မြန်မာမှုပြုပြီးရရင်ဘယ်လိုလဲဖြစ်ဘယ်လိုများဖြစ်မလဲဆိုတာမျိုးအတိကျင်လို့ကျွန်တော်ကအဲ့ဒီဇာညုံတို့ရုပ်ရှင်ရိုက်တဲ့ဇာညုံကြီးအတိုင်းကိုကျွန်တော်ကတရားဝင်ခွင့်ပြုချက်နဲ့ဝယ်ပြီးတော့မြန်မာမှုပြုပြီးတော့ကြံရိုက်တာပါအဲ့တော့ရိုက်ကြည့်လိုက်တဲ့အချိန်မှာလည်းကျွန်တော်တို့ရိုက်စင်မှာလည်းကျွန်တော်တို့ပညာတွေရတယ်လို့အခုကြည့်လိုက်ရင်လည်းဟိုဇလန်ထက်ဟိုတင်ပြပုံလေးကစမ်းသစ်တဲ့အရာသာမျိုးလေးခံစားရမယ်လို့ယုံကြည်တယ်နောက်တစ်ခုကဒီညစ်တွန်းဆိုတဲ့အတိုင်းဇကားရဲ့ကျွန်တော်ပေးခြင်းတဲ့ theme ကတော့ကျွန်တော်တို့ဒီနေ့လူတွေအားလုံးကကိုစီကိုစီစိတ်ညစ်စရာတွေလူတိုင်းလူတိုင်းမှာရှိကြပါမယ်လေ။ချမ်းသာလဲချမ်းသာလဲလူအလျောက်အစင်မပြေတဲ့လူလဲအစင်မပြေတဲ့သူအလျောက်စိတ်ညစ်စရာတွေအားလုံးကတော့ရှိကြတာပဲ။ဒါပေမဲ့စိတ်ညစ်တယ်ဆိုပြီးတော့လဲထိုင်နေလို့မရဘူး၊အိမ်နေလို့မရဘူး။လှုပ်ရှားရှိရတော့လှုပ်နေရမှာပဲ၊သွားရှားရှိရတော့သွားနေရမှာပဲ၊စားရှားရှိရတော့စားနေရမှာပဲ။ဒါတွေအားလုံးကညစ်တွန်းနေပဲလေ။အားကြောင့်ညစ်တွန်းတွန်းတဲ့လူတွေအကြောင်းကိုရိုက်ထားတာပါ။ဟုတ်ကဲ့ပါအခုလိုအခွင့်အမှာစကားပြောကြပေးပါတော့ဒီကပါညီကောင်တွေပါတော့ဟုတ်ပါညီပါရဲ့ရှင်ဒီကောင်တော့ဘာချုပ်လိုက်တယ်ညီကောင်တော့ဘာချုပ်လိုက်တယ်ညီကောင်တော့ဘာချုပ်လိုက်တယ်ညီကောင်တော့ဘာချုပ်လိုက်တယ်ချစ်ချင်းကိုခွဲထားတယ်ဟိုကျွန်တော်အခုသူ့ကိုချစ်ချင်းကိုခွဲထားတယ်ဒီမှာချစ်ချင်းကိုခွဲပလိုက်တယ်ဒီတို့ကခါတယ်ချစ်ချင်းကိုခွဲပလိုက်တယ်ချစ်ချင်းကိုခွဲပလိုက်ချစ်ကမောင်မတဖြစ်ဖြစ်ပြပဲကွာဖြစ်ဖြစ်ပဲကွာခုမှမပြောတာတလားခုနတော့တူဘာမှမပြောဘူးတလားဘာလို့တလားရေးသားခေါနာလေးရေးသားခေါနာမဟုတ်သူချိနေရတယ်လားရပယ်စင်ပြီးလားဘာလို့ဒီနာပဲသူချိနေတာလဲကြာပါငါတို့မိမိတွေကလည်းမသိပါဘူး။မအနိကတာအကြောင်းရအဲ့ဒါ။ဟုတ်ပါတယ်။အဲ့ညတော့မှာအင်္ဂလိပ်ကပြောရမယ်ဆိုလို့ရှိရင်တော့အယံကိုအသေးစိတ်ဒီတေးအယံကိုတည်တည်ချာချာရိုက်ပါတယ်။အကုန်လုံးရိုက်ချက်တွေကအစပေါ့နော်။မခိုင်နေလို့လည်းတည်ချာလေးသင်ပေးပါရစေ။အဲ့ဒီမှာကအင်္ဂလိပ်ကအဲ့ဒီမှာကာရက်တာကာရက်တာကာကာဒရိုင်းတက္ကစီတက္ကစီမောင်းတဲ့လူပေါ့။တက္ကစီမောင်းတဲ့အစင်မိုင်းတတိယတရားစားရစီးတဲ့လူအေးငါစီးရတယ်ဟုတ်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 တယ်အဲ့ဆိုကိုမသိဘူးလေကိုကကိုကြိုက်တော့ကိုရေမရှိဘူးเนาะမရှိဘူးဟာအိုးရဲဟာအိုးရဲအင်္ဂလိပ်ရဲ့ဇနီးနေရဟုတ်တယ်ဆရာမဆရာမဆရာမဆက်ချုပ်တယ်အဲ့ကောက်ရိုက်တော့ကတိတာဟိုမှတ်မိရတော့ကတကယ်ဟိုဘဝသမားအဲ့လိုပေါ့เนาะတကယ်ဘဝဇာလန်တပုတ်ကိုတကယ်ရိုက်ရိုက်ရတဲ့ခါမှာဘူရလဘဝသမားအစ်စ်ပေါ့နော်အဲ့လိုဖြစ်ဖြစ်နေတဲ့ဟာမျိုးတော့ဝဲတော့ဒါစကားရရဲ့အများတန်းသူကတော့စကားရဲ့ character အတိုင်းစိတ်ထည့်ရိုက်နေကြတာဟုတ်တယ်ဟုတ်ဟုတ်ဟာဒီကနေကိုဒီမှာပြောလာတော့ဟာပြမလို့စဉ်းကြည့်ပြလိုက်ပြောလို့ချက်ပိတ်တဲ့ဒီစီရမ်းပါလေအဲ့ဒီကားကိုအော်ကျွန်တော်ကတော့ဟိုထရိုဒရိုက်တာဆိုတော့ကားကိုဖမန်ထီထီကြည့်ပေးမယ်သူတို့တရားမှမကြည့်ရသေးဘူးအဲ့ကြည့်ရအောင်အဲ့ပွားကြည့်ရအောင်လေအဲ့ကကက်စီနိုရက်ကက်ပက်ဆိုမလာမှာဆိုလို့ငါရက်ကက်ပက်ဆိုမလာမှာဆိုလို့ငါရက်ကအဲ့စလုံးနှလုံးမမြင်ဘူးလားလို့ညွတ်တွန်းဆယ်စလုံးနှလုံးလည်းပို့စတာတော့မပြဘူးဖတ်ပါတို့ပြမခိုင်လေကာရက်တာလည်းမလဲနေပါမယ်လက်ခံကြည့်ဆိုလဲကြည့်မခိုင်လေကာရက်တာမဆက်ပါဘူးမခိုင်ကာရက်တာကကြာတော့မခိုင်လေကကြာတော့ဘလိုမျိုးလေးလေးကွာမင်းကြီးမင်းကြီးဒီပေါ်မှာနွနာနွနာကန်နဲ့နွနာကန်နဲ့ငွေတကယ်ချင်းဘလိုကမလဲအဲရွှေရွှေအီအီလေးရောအေးအီအီလေးအီအီလေးနဲ့ယူယူဘာလဲဒီဒီနဲ့လွယ်ရတယ်ဟုတ်တယ်ဟုတ်တယ်နော်ဟိုင်းဟိုင်းမတူလဲပါတယ်ချက်ထုံးလဲပြောပါအောင်ဟုတ်တယ်ဒီကားမှာကြာတော့ထက်ကလုံးဝမခန့်တဲ့ရိုးအေးနဲ့လုံးဝစန့်ကျင်ပဲဆက်ဆက်ဒန်းစာအဲဟိုသူ့ပေါ်ဝါကွာအရင်ယူပြီးလဲတာအဲတော်တော်ပုံရန်ခေါက်လိုက်သူလက်မြမြွာဆိုလို့အာဘယ်ဘလိုဘလိုအဲအားလာလို့ကွာအရင်ယူပြီးလိုက်တယ်အဲလိုက်ရန်မဆွတ်လိုက်ရန်ပေါ်သွားချက်ထုံးရန်အမိုက်စားအကာရီလက်ထွက်နေတဲ့ဝတ်စားရီအာဘလိုရန်မိုက်တာတွေကြည့်ရမယ်ပြီးတော့အင်္ဂလိပ်လေးကလေသူကရိုက်တာကတော့သူကညစ်တွန်းပေါ့နော်အစိတ်ညစ်စရာကြီးဘလိုတွန်းရတယ်ပေါ့ပြီးရင်သူ့ရဲ့ဗီဇာကတော့သူကမသေးဘူးသူ့ရဲ့စိတ်ထဲကအဲကြည့်ရမလားအားလာလေးကတော့ကြွရတာပြီးတော့အဲ night club တွေထဲမှာသူကကြွရတာသူအဲ့လိုရိုက်ချင်တာလေသူအားမကြီးပြက်မလားအဲ့မှာတော့ night club တွေမှာတော့ dancer တွေနဲ့အမိုက်စားမီးတွေထိုးပြီးတော့အားလာလေးလည်းသူကရိုက်သေးတာအာသမားရရအဲ့ဒီ club ကလည်းမဖွင့်ခင်အရင်ဥဆုံးရိုက်တာဟုတ်တယ်အဲ့ဒီမှာကင်မရာတက်ကြီးရလဲအဲ့ဒီလေဆာကြီးဝင်သွားပြီးတော့လန့်စီကြွသွားတာဟုတ်ပါမယ်နေလာတာခင်ဗျာပြေးပြေးရရဟုတ်ကဲ့ပါမိုက်စားတွေမိုက်စားတွေဝတ်ပြီးတော့ထွက်ထုံးတော့လည်းမိုက်စားတွေဝတ်ဒန်စာတွေနဲ့မိုက်စားရိုက်ချက်တွေကတော့ဒါသူကအဲ့လိုမျိုးရိုက်ချင်တယ်လေတဲ့ကမိုက်စားဒန်စာလားဟုတ်လားအစားဒန်စာအော်အရင်တော့ကလားအရင်တော့ကဒန်စာလည်းဟိုကောက်လိုက်တာညီးကဟိုဒန်စာလို့ချိုးကြတယ်ညီးကလည်း
ကွက်တိကျန်စားတော့အားလားဒါနဲ့ရကြီးနဲ့ပြန်လိုက်ရအားလားရောင်းသားနဲ့နည်းနည်းလေးကောင်ငယ်လေးကတောင်ငါ့ကိုကပ်ပဲနဲ့ငါကျော်ချက်ထုံးပဲပြီးကလိုက်ပါကလိုက်ပါတမီးကသူ့ငါရယ်ကျန်သူကလည်းခါလိုက်ရင်သူ့လွတ်သွားမှာဆိုလို့အဲ့တော့သူ့ကိုပဲပေးလုပ်လိုက်ပါတမီးလူမျိုးလေးပဲနေလိုက်မယ်တမီးကမကွက်ခဲ့တဲ့ကြောင်လေးသူမကတ်တဲ့ပါအဲ့နေပြီးလိုက်တာတမီးတကယ်ပါမခဲ့တဲ့အမဆိုတာတကယ်မကတ်တော့ဘူးအော်မကတ်ဇွန်ဇွန်စီတော့ဘယ်လိုကလဲအိယာတာလေးပေါ်ကြီးလေလေမမနဲ့လကနောက်တာပါအမေကလည်းမခိုင်းရတော့ကတာတော့မကတော့ဒါပေမဲ့ဘယ်လိုဒုံးရမလဲခါပြီဆိုရင်တော့ရှောက်လောက်တာအဲ့မှာတရင်တော့မင်းကြည့်နေရစီးလို့ပါလေကတာကတာဆိုတာအဲ့တော့ညတော့ဟောသူကညတော့ပဲညတော့ပဲဘိုက်စာနေလားမသိဘူးဟဲ့သူ့ကြီးကတော့ညတော့ပဲစာလို့ပဲဟာအေးဟိုပဲခွာတော့နေရမနေ့ရောက်လာရဘိုက်စာလို့ဆိုတော့အင်္ဂလိပ်က live stream မှာကြွေးမယ်လေ။ဒါ special set light ကိုစင်ထားပါလေ။ဟဲ့ဘယ်နေ့ရောက်လဲ။ဘာကြီးလက်ကိုက်စားလိုက်တယ်။စားလိုက်တယ်။အဲ့ဒါစားရမယ်မိုက်ကလေး။စီကြတယ်ညီမလေးစားမလို့ပြ။ခမင်းမစားတလားရှိပြ။ဟုတ်နော်။ကျိုးတော့တလားတော့ဘုံမဟုတ်ဘူးလားပါ။ဘာလို့လို့ကြွားပြီးတော့အိမ်မှာကြိတ်စားတာငါ့ပြည်။ချက်ပါနေကိုရီလုတ်နေကြတာမျိုး။စားခမင်းမစားပြီးအေးလည်းရောက်ဟာပြည်နေတာလုံမှာမှာတကယ်မစားတော့ဘူး။ရှုပ်ကုန်နေအောင်ကျိုးမစားဘူး။ကျိုးရီလုံးကျွန်တော်လည်းကျိုးမစားဘူး။นี่เลยต้องมากันอซาซาไปแล้วแล้วเราก็อะไรคือสมมุติโหลเนี่ยไม่ได้ที่มีในสารก็หมดเลยที่อ่ะนะเออถูกแล้วชุดเดิมมาส่วนเนาะเลยอมารู้ดิเช็ดแล้วเนี่ยแอนเกลลี่เลยตริยาได้แอนเกลลี่เยโกขั่นเยติติเยไอ้ต้องก็ก็ทมิ้นซ่าเนี่ยตริยาชุดเดิมมาเยคือสมมุติเราเวทได้อ่ะหรอตะปากก็ปี่นะปี่กูต้องซ่าจังซ่าล่ะจ้ะฉันก็น่ะตะมี้เมียตริยาอ่างางะปิจันดิช่างกองน่ะสุดนี้ฉะตาดิเกลือช่างกองน่ะอะไรชื่อติมาซาตอกสู่อังกฤษเนี่ยไม่เห็นดีเลยไม่รู้เหมียวเนาะอ๋อสินะไปซะไปว่าตัวก็บ่รู้แล้วสอญิต้วยใหญ่ตรงอ่ะตัวก็เลยกัดกัดอยู่ซาจ้ะฉะตะดิสีน่ะแล้วกองน่ะคือว่ากูน่ะฉะตาป๊อกแซ่บบ่บาตาเยนี่แกติแจญูจังเลยเดี๋ยวนี้พ่อหนูจะลาเนี่ยตาดิเนี่ยป๊อกแซ่บเลยตัวเลยดูได้หมดเลยยังจ้วยจินน่ะตะโกตะมิ้นมาไม่รู้ว่าจะฉะตาเนี่ยดูกองแล้วหนูเจออ่ะอ่าดาก็တော့ไม่มีเลยดาๆๆๆมันก็ซ้ําได้ซ้ําอ่ะเว้ยแล้วก็เนาะดินจี้เนี่ยว่ามันจัดตาคือลุเมยไล่ตาแฟนมีมาแล้วเออวันนี้ยุคเต็มมาเลยပြောไล่อ๋อนี่อ่ายุคเต็มมาก็ရှိလာ19ရက်နေ့မှာယူတင်ပါမယ်ကျွန်တော်တို့ recover show လေးကို23ရက်နေ့ Friday night မှာ Junction City ရဲ့ promotion area မှာ recover ကိုကျွန်တော်ကြာကြာနာနာလေးလုပ်ပါမယ်ဟုတ်ကဲ့ပါအချိန်လေးရအောင်လေး recover က6နာရီဟုတ်နင်ဒီ6နာရီပါ23ရက်နေ့recover က23ရက်နေ့ယူတင်မှာ19ရက်နေ့19ရက်နေ့ဟုတ် recover ကိုလည်း23ရက်နေ့ကိုလည်းလာပြီးကြည့်ကြပါဟုတ်ကြည့်ကြည့်ပြီJCG JCG JCG Junction City ကောက်ပါလေ promotion area မှာ rocker bike ကိုဒီလိုဒီလိုလောက်ပါ rocker bike ကတည်တဲ့အပေါ်မှာယုံပြီးမှပြမှာတည်တဲ့မိုက်တယ်လေအဲ့ဒါချစ်ပရိသတ်ကြီးလဲကျုံရင် Junction City မှာဈေးဝယ်ရင်ပြုရင်ဘိုင်းညာရင်လာခဲ့လိုက် rocker ကျုံလဲလာခဲ့ပါမကျုံလဲလာခဲ့ပါကျုံတက်ကလာခဲ့ပါဒီ9ရောက်ကတော့ရှိနေမှာပါအဲ့ဒီအချိန်မှာတော့ကဲအဲ့တော့ဘာတွေပြောရမလဲဆိုတော့မခိုင်လေးရဲ့ ticket တဲ့ ticket တင်ပါတယ်အဲဒီတနာပါရအသံမဲ့ကြရတယ်အာခိုင်ရှေဘောဒီဘက်မှာပါပါပါလားအပြူကြီးတွေပါဘူးလားဟဲ့ဘာလို့အပြူကြီးပါဘူးလဲဘာလို့ရတယ်အပြူကြီးကဘာသူပြောရလဲသူပြောရလဲအကုန်အပြူကြီးပဲလေတိတိကဘာကိုယ်ကမဲနေရလားဒီမှာမရှိနေရဟုတ်ကဲ့မဲတော့မဲသွားမှာဟုတ်ကဲ့တော့ကလေးเจ้าဖို့เจ้าจุนเนี่ยနေပွဲတွေသွားမှာမဲတယ်ပြောတာပြောတာဟာလို့ပုံမှန်နေ3လကြာပြန်လာလို့မပြောရဘူးဟွန်းမှာ screen ကဟိုက short ထားလားเออได้ๆๆตุ๊ตุ๊จิ๊จิ๊กูปามาซุลุเออเอมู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 นี่ก็รู้ว่าแล้วอีตะเล่สิป่ะดิเบลเนเน่ดูดูดิว่าโหว่าโหว่าเนเน่จี้ละอังเกลีไอ้อังเกลีว่าอังเกลีอ่ะมาป่าวผิดนี่ช่าไม่ใช่อ่ะอะมันกว่าหล่าเนาะไม่ยาหล่าจี้ยาเลยดิดิมาไรเนสสแควร์ไรเนสว่าจิ๊กูไรเนสช่อช่อหล่าโหมาไรเนสอะเตลิ้นฮ่ากินไล่มั้ยเต็มไพลท์ดิเต็มไพลท์ดิอ่ะเต็มไพลท์ป่ะแต่โพเรลูซีมาတော့โพเรสซีโลป่ะโพเรสซีมาดีมั้ยชิมาเยชิญญมาลีเยဒီဘက်တောင်းอ่ะมันได้พันละเปลี่ยนพี่ป่ะต่อไปเนี่ยโซเนี่ยหน่วยซูชิเตชิเต love you เนี่ยหน่วยซูชิมาแดนเนี่ยกะเลเนี่ยหน่วยซูคือตัวเว้ยอมลีตุ้ยอ่ะจาพี่คือตัวเองคือว่าคือว่ามันนี่แหละไม่อยากอยู่กูเว้ยอ้าโลบาสิจี้เนี่ยหนูก็อะซาเนี่ยอ่ะพี่เอ๊ะแล้วแม่ขอไปบาค้านอยู่บาซะแล้วตัดตัวไปတော့
နွေနီနာမည်ခေါ်မှာနွေနီနာမည်ခေါ်ပြီးပြီနာမည်ခေါ်ပြီးလေးနဲ့ဆိုပြီးပြန်လာတယ်အင်းလာတယ်ဘာမှတော့အဲ့ကပေါ်ပါတယ်နော်ရန်တွေ့ sorry နာမည်ခေါ်ထားတော့ခိုင်းတော့အနေနဲ့လေးပြောလိုက်ပါတိတိလူကြီးရဲ့အဲ့ဒီလင်းသွားပြီအယူနော်ပေါ်ဆောင်ကိုယ်တော်လေးမှန်းသူပဲဟုတ်တယ်ငါတော့နည်းနည်းပြန်ချောသွားအားလို့သူ့ထဲမှာကွက်မဲနေလို့မခံရတဲ့သူကအခုတတော်ပို့ဖြူသွားရုံတော့သူကဟုတ်ပဲကြာဘယ်လုံးဝင်ကြည့်တယ်ကြည့်လို့ရတယ်ဆိုအစွမ်းကုန်မြင်လိုက်တာဟုတ်တယ်ရှူရမ်းများဖွဲ့တော်ဖွဲ့ထွက်သွားတယ်သူစားချစ်မှရှင်သူစားရေးစုသည်စင်ဟိုတော့လင်းမောင်လေးရေးဟုတ်တယ်ပေါ်ပါတယ်ဝင်လက်တင်နဲ့မွေးနေ့စီစဉ်အေးမွေးနေ့မှာလုပ်ကြမယ်ရေလုပ်လို့လုပ်ချင်တာလုပ်လို့September 27. Oh. I'm going to get it. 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 I'm going to get it.ซาเนี่ยโคเตะพี่เล่เนี่ยเอ้ยพี่ดาโมเรนามเลขอไปอุ๊ยมาปาชาโลเลยพี่เลตนาว่ะตนาว่ะตนาว่ะทุกข์เหมียจโนอูเลแค่พี่เนจีติสสามอกเวนามเลขอไปป่ะเนี่ยจโนมาปามอกเวนามเลขอไปป่ะเนจีติสสาเนจีคือดูแลติสสาเนจีติสสาเนจีติสสาเยเลขอไปเนาะขอไปป่ะนี่มามาลีลาเมลาเมขอไปดิจုံเหมียพอล้อเซรอဟုတ်တနေ့ရလဲလေဖွင့်မွဲလေးကမန္တလေးကအမအောင်ငှားပေးမယ်အမကကူကြီးကမှဘယ်လိုမှဖွင့်မရတော့မလာလဲရဘူးအဲနှမလို့ဆိုတော့ပြောလို့တွေ့ရမှာအဲ့လေဖြစ်တယ်လေတွေ့ရအောင်ကိုလဲတော့ကိုလေတစ်ခါတော့လုံးထားတယ်နော်ဟာတပင်းစားဘယ်တော့တော့စားတစ်ခါတော့မာပြီးသားပါဘူးရအောင်နင်တော့သူ့နေမျက်နှာလိုက်တယ်နော်တောက်ပါဘူးရောင်းတော့သူ့တိုင်းတော့ရောင်းတော့ဒီပြေထွက်သွားတယ်ဒီတိုက်လို့လွန့်သွားတယ်လို့ပြောတယ်ဒီတိုက်လို့လွန့်သွားတယ်လို့ဘာပြောလက်ပြူ哦ဒီနေ့ရွှေစင်ဒီကားရွှေစင်ရေရေလေးမလေးလာမယ်နော်မြေတော့ရေတော့အမြေတော့ရေတော့ဟိုကသွားကြရမလား beach လားအဲရေကားတွေရောပုံတော့ဟုတ်ပြီ beach မှာပါရပါဘူးကျော်စင်မမပါဘာလို့မေးကြလဲကျွတ်ထုံးလည်းပါအမလည်းပါတယ်ကိုတီလည်းပါတယ်အော်အမကလေးတော့မပါဘူးအင်္ဂလိပ်ကကားကားလေအဲ့ဒါကတကတကတော့ရောပါလားလူကြီးပေါ့မြတ်အော်အာရနဲ့နေရမြတ်ဟိုကရဲဟိုကရဲမင်းမောင်ကုန်းတဲ့အာဒန်နေနေရယ်အာဒန်နေနေရယ်ဟုတ်ကဲ့ sorry ဘာကားရရောပုံလို့ပါအဲ့ဒါလည်းမင်းဖီးဒီမှာအဲ့ကြားတော့မှာအမတော်ပါဖို့ဝဲတော့နေအဲ့ကြားမပါပြတော့မှတ်မိခီးသွားနေလာတယ်ရလေအမစီမင်းကမပါဘူးမပါဘူးမိသားစုနဲ့ခီးရောက်နေတယ်ဆိုတော့မပါရဲ့ဒီကိစ္စကလည်းဟုတ်တယ်ဟုတ်တယ်ရောက်လာတာတက်မသွားပြန်မစော်ရီပါတက်မသွားပြန်ပြီအဲ့ဒီအားလုံးမာမာပြီးမာနောက်ချောက်ချောက်ကိုမာနေပါတယ်ယူရတော်တင်တော့အပန်းဒီကုံလာလို့ right go လာလဲပါဟုတ်ကဲ့ကျုံရင်လာလဲပါမယ်ရှင်အဲမရန်ချုပ်ကတိတိမေကျေးဇူးပါဒီကလေးမဆိုမပါဘူးလားတဲ့ဟုတ်တယ်လာကလေးမလေးခလေးတွေနဲ့အာအမေကခေါင်းမူလို့ဆိုလို့ခလေးတွေနဲ့လူမရှိတော့သူနေခဲ့ရတာအေးလေစပယ်လေးရိယာနာဟုတ်တယ်သူလာကျင်နေရသူပြင်ဆင်နေရဟိုနေ့ကလေးကဒီနေ့လည်းလာဖို့ရည်ပါဘူးဆိုတော့မအတင်းဆွဲခဲ့မှာတလားဒီ live တဲ့ကိုလေဟုတ်တယ်အတင်းဆွဲခေါ်တော့ကွာရှင်ရှင်ကအပူကြီးကနေလေဟုတ်ပြီးရမှာသူရှက်ပါဘူးခေါင်းမူလည်းဖြူနေပြီလေစပယ်ကိုရန်တရိယာလားအော်ရတယ်ရောက်ပြီလူမေးတယ်ဝါချီတယ်ဒီမှာဝါချီတယ်ရောက်ပြီလူမေးတယ်မင်းရတော့လောဝယ်ပြီးလဲဒီမှာမြန်မာကျောင်းနေမေးတော့ဒီမှာဖြေပြီးနေတယ်နော်ပြစ်ချင်လေးစက်သားပြစ်ချင်လေးနဲ့အဲထောက်ပန်းနဲ့ကောင်းပါတော့ဒီကောင်းလားမင်းရတပိထမင်းလေးရကောင်းတယ်စားတာဟောစားတာစားတာဟောလားစားတယ်လားဝဲစားတယ်ဝဲစားတယ်ဟောလားတင်ကတင်းစားတယ်မစားဘူးလေတလားကြည့်ရလားဖြစ်နိုင်ဖြစ်နိုင်ဖြစ်တော့ပေါ်ကြည့်တော့ခိုးစားပါတယ်လို့စားတယ်မစားဟင်းပဲစားတယ်ဟုတ်လို့ဦးကတမင်မစားတာတော့ပတ်နီးပါသုံးပတ်လောက်ရှိပြီလို့ဦးကဟင်းနေပဲစားတယ်လို့ခုနကပဲပြောပြတမင်မစားပါဘူး तू ကဟိုဟာချီဦးစီချက်လေးတပွဲစားအဲ့ဒါပြီးရဲ့အချိန်မှာဟိုပါလဲလုံနေကြမယ်လေဟိုတီယုန်ထဲကဝယ်လာတဲ့ပေါက်စီလေးနှလုံးလားစားတယ်အဲ့ဒါပြီးတော့ကျွန်တော်ယူအဲစပယ်ဝယ်ပေးလိုက်တဲ့အဲ့မြင့်ချင်ခေါက်စလေးတော့စားတယ်တော့စားတယ်ပြီးတော့အဲ့ဒီငပိတမင်လေးကို तू နည်းနည်းမြည်နည်းနည်းမြည်လိုက်တယ်အဲ့ဒါကတမင်စားတယ်တော့အဲ့လိုဖြစ်သွားတာကွာအဲ့လိုနည်းနည်းလေးပါနည်းနည်းပါဝဲလုံးစားတာပါအမျိုးလားအမျိုးလားကြီးလေးကြီးကိုတတိယရဲတဲ့ကြီးလေးကြီးကိုတတိယရဲဟုတ်ပါကြီးလေးကြီး live လို့မှာပါဒီဒီဝဲတဲ့ကိုခင်လိုက်ကိုခင်လိုက်ဝဲနေတတိဝဲတယ်ဟုတ်လား
ဥက္ကရာကြီးဟေးဘယ်တော့မို့လဲဘယ်တော့လဲဟေးစစရနာတစင်းကဇောမှာဘယ်လဲစကလေးနေကောင်းပြီးပါအေးတူတယ်ဒီမှာလေးဟဲ့ဒီမှာလာပြီး live လုပ်ပါလားလို့ဟဲ့ရှာလေးလုပ်ပြပါဟဲ့ငါ့ကိုကြာရှာလေးလုပ်ပြပါလို့အဲ့ဒါကျွေအဲ့ဒါကျွေလုပ်ပါဟဲ့လုပ်ပါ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 လ
ကြကျောင်းလေးဆက်ပြီးကြတော့မလို့ကြာပြီ။အေးဆိုင်ဆိုင်ဆိုင်။ Okay okay ရောက်ပြီ။ရပြီရပြီ။ရပြီအဲ့လောက်ပဲ။ကျောင်းသားစပွဲကြီးဖြစ်နေမှာ။ရပြီရပြီကုတုနေရပြီ။ကျောင်းကြာပြီ။ကျောင်းဟိုနှလုံးသိမပေါင်း။ဟဲ့တူနီဆိုမြင်ဘူးချင်လို့ပါလေ။ကျောင်းထုတ်ကန်ကြီးတွေ။လာလာလာ။လာလာပြလာ။6လောက်လာပြလိုက်ပါ။အများနဲ့နာမည်ဟိုအများနဲ့ကြားဘူးလေ။မြင်ဘူးချင်လို့ပါလေဒီမှာ။ဒါပေမဲ့ तू ကဝင်လာတော့မြင်ရပါ့မယ်။မြင်ရပါ့။ Right next day အဖြူဝင်လာတော့ Right next day ရမယ်အများ။ရပြီရပြီ။ဘုရားလည်းလည်းတီတီပြတ်သွားဘုရားလည်းမရရရပေါ့ပါဟုတ်တယ်ဒီလိုကင်မရာပန်ခိုင်းတာလိုက်ပြီးသွားတယ်ကျွန်တော်မပြီးဘူးတဲ့โอเคရရရဘာဝဲတဲ့ယူလောက်အောင်ချစ်တဲ့သူစကားမျောနေမယ်နော်တဲ့ကျေးဇူးပါယူလောက်အောင်ချစ်တဲ့ယူလောက်အောင်ချစ်တဲ့ယူလောက်ချစ်တဲ့ကျွန်တော်ကတော့မှာရှိတော့ဒီနေ့ကားအများကြီးပဲနော်အတန်တိုးပြီးပါတဲ့ဟုတ်ကဲ့ဟုတ်ဘာလို့အတန်များကျင်နေလားအင်္ဂလိပ်စာဖတ်ပေးတဲ့စုပူပူထွန်းကဲပါဘယ်လိုနော်စကားလည်းနားထောင်ပါလေစကားလည်းနားထောင်ပါလေစကားလည်းနားထောင်ပါလေလေသူသားလေးသူသားလေးမမ်မီထက်ထက်တော်နာမည်ခေါ်ပြီးပါတယ်။တမီးရေမမ်မီဆိုလို့လေလေတမီးလေးတမီးလေးသူသား။ဩဆော။မီလာကျော်တဲ့နာမည်လေးခေါ်ပြီးပါတယ်။23ရက်နေ့နော်လကားပက်လေးပြန်တော့ဆိုင်ဆိုင်နည်းနည်းတောက်လိုက်ပြီးပြန်။ဆောင်ကြီးလေးတော့ပြန်လို့ပါအောင်များကျွန်တော်ကြည့်နေပါတယ်ခင်ဗျာ sorry ကျွန်တော်ကြည့်နေပါတယ်ကိုစားကြရေအစ်စင်းလေးလက်ဆောင်ဆံကြားချင်ပါတယ်ကျွန်တော်ဒီမှာအလုပ်လုပ်ပို့လာတာကျွန်တော်အစားစားပို့လာပြီးပါလုံးလုံးလည်းတုတ်တုတ်တီရှာကာနေအခုမှအစ်တက်တက်လာတဲ့လူမျိုးနောက်တစ်ခါတော့ပြန်မယ်အကောင်းကြောင့်ညာခိုင်းတာမဟုတ်ဘူးကျွန်တော်ညာဘူးတို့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 လေးလေးမခလေးမခလေးဆိုတော့ရှင်နေပြီလေအေးကြော်ညာရှင်နေဟုတ်တယ်ရှင်နေပြီရှင်နေပြီမြင်နာတော့ကြာပြီနော်စရိရှိလာတယ်နော်အဲ့မှာတော်တော်ရှိခွင့်တော့မှာထောက်တယ်တော်တော်ရှိနေစမင်းအရှိမြန်တာမဟုတ်တယ်မကောင်းဘူးကောင်းတယ်ပြည့်ရှိသားပဲကျွန်တော်မရှိဘူးလားလို့ဟင်ကျရှိရလေကြားရဘူးဟုတ်တော့ခုနကတော့ဒူးဒူးလေခုနကဘယ်လိုမျိုးပဲတော့ဘာလို့မပြောရအောင်တတာစိတ်ညစ်နေပြီနော်တတာတတာတို့ဘယ်မှာအွယ်နာမည်ခေါ်ပြီးပါဘယ်ရောက်နေတာလဲဘယ်တော့စတော့ဆိုင်လေးတစ်ခုပါပဲစာကြည့်မှစာကြည့်မှဖတ်တာစူးထက်အောင်ကုတီနာမည်ခေါ်ပြီးပါတယ်ခေါ်လိုက်ပြီးစူးထက်အောင်ဒီကိုလည်းပဲရောက်ပြီးပါပါလေ။ဟုတ်ကဲ့ပါတော့ပါပြီ။ပါပါ။ယောက်ျားပဲရေးပါပါပါ။ဒီကနေ့ပဲပြောပါရစေ။ဟာအဲကိုကိုတီတီမဘိုးပေးပါတဲ့။အေးအောင်သိင်းနဲ့။အေးဒါကဘာလို့လဲအောင်လား။အေးအောင်လေ။အေးအောင်အေးအောင်။တီတီကိုမြင်တယ်။တီတီကိုမြင်မဘိုးပဲတောင်းနေစား။ဟာတော့တချို့တွေတော့တချို့တွေတော့ဘာမှရှင်းပြလို့လဲ။ဒီမိုးကျော်ဇက်ကောင်နာမည်သိကျင်ပါလေ။အင်္ဂလိပ်ဟုတ်ပါဘူး။ဦးဇက်ကောင်ဟုတ်ကဲ့ဒီကောဒီမိုးတက်ဟုတ်ကဲ့ဘလို့လို့မမိမဟုတ်တယ်အဲ့ဒါလေးဇက်ကောင်နဲ့ပဲတီတီနဲ့ဆိုလို့ရှိရင်အမြဲတမ်းတီတီကောင်ကိုစီးစီးတယ်ဇက်ကောင်နဲ့မခေါ်တဲ့ခန်းဒီထဲမှာမပါဘူးဟုတ်လားဟုတ်လားတနားကနာမည်မရှိရဒီကောင်နာမည်ရှိရွာဝိမပဲခေါ်ရလားဒီမိုးနာမည်လေးရအဲ့ဒါနာမည်ရောအဲ့နာမည်ရောအနည်းအဓိကနာမည်မဟုတ်ပါဘူးဆက်နောက်လည်းဆိုပိုးလေးမမမမမရဘူးနောက်ဆန်ဒီဟုတ်တယ်နော်အဲ့ဒါဆန်ဒီကောင်ဆန်ဒီဆန်ဒီကောင်ရိုက်တာနေရာမှာမိမအဲ့ဒါကဘယ်လိုလဲ
အေးတနာအောင်ကိုမလာတော့ချစ်လိုက်တာတဲ့ဒီခိုင်လေးရဲ့ချစ်ပါရဲ့ရှင်ဇပဲတဲ့ချစ်မတိုက်အောင်တဲ့မန္တလေးကတဲစုအောင်ပါတယ်အဖေါ်နာတော့မှာအင်္ဂလိပ်တူတူလေးပြောတယ်ဘာသာတအားကျယ်နေလားလို့အင်္ဂလိပ်တန်သိပ်ကြပါဘူးတော့မကြမ်းဘူးလို့ပြန်ပြောနေနော်မတည်ဦးအောင်မယ်ဖြစ်တယ်အရှိလေးပဲထားပါဩအရှိပဲထားပါမယ်มันดินเนอเอาเนี่ยคุณไม่มาทําเนี่ยคาซาวมาผ่านน้องโหมาเนาะเนี่ยผัดไล่ไปนะมาดินเนเอาไปมาดินเนเอาไปดินเนเอาสะเบี้ยไม่เหม็ดป่าวชิงเนี่ยเตซุตีเวนําไปขอไปบาเลยเตซุเตซุตีเวอ่ะตีไข่อ่ะขอไล่เนาะแองเกิลนี่ตีเวแหละเอาคุณดินําไปขอไปบาแล้วดิเอาไปไล่กันเอาไปไล่กันเอาไปขอไล่ไปဟုတ်ပါတော့ညတိရှိမှတွေ့တက်လာတဲ့ဟာလေးတို့ဟုတ်ပါတော့เนาะအဲဒီလွတ်သွားတာရှိရင်လည်းတောင်းပါမှာပါအဲဒီအင်္ဂလိပ်မဖတ်ဘူးအကုန်လုံးခေါ်ချင်ပါတယ်ဖတ်ပါတယ်ဖတ်ပါတယ်ရွရွအကုန်လုံးခေါ်ချင်ပါတယ်အဲဒီညမနဲ့ကျူးတာကျူးတာခေါ်ချင်ပါတယ်လာခဲ့ကြပါဟောအေးအေးရောက်ညောလေးနေမကောင်းလားပုံတင်တာတော့တွေ့တယ်ဟုတ်တယ်အေးရောက်နေမကောင်းဘူးအရန်ကောင်းတဲ့ကနန်းဥရနဲ့ကနန်းနဲ့ပို့ပေးမယ်လို့ပြောလိုက်ပါရဲ့ကြားရည်ကိုနေတော်နဲ့မမပြောတယ်ဒီကောင်းမလေးပြပြပေးပါအင်္ဂလိပ်အရန်စုံရန်ကောင်းတဲ့ကနန်းဥရနဲ့မမပြောတယ်ကြားရည်ပြလိုက်ပါရဲ့ကြားရည်ကနန်းကနန်းဥရနဲ့ကနန်းပို့ပေးမယ်တဲ့ရကြားရည်နဲ့မားလေးကပြောခိုင်းတယ်သူမလာနိုင်တော့အရန်နေလမ်းပြောတယ်အရန်နေလမ်းမှာကားထဲမှာကို့အချစ်ကအရန်လာတယ်ကလေးကိုပြပြပေးပါတဲ့မမဝတ်စုံလေးလေလိပ္ပာမလောင်းကြိမ်ပါလားပို့ပြီးဝတ်တာ2030ပါလားဆရာချစ်တော်ဟောတော့ဒီကုန်းကိုပလန်တယ်ဆိုတော့ချစ်တော်ကတော့ပြောတယ်ဆိုတော့တိတိချင်းလိုက်တာလည်းပြောတော့မယ်လို့ဖြစ်သွားတော့မြို့တော်ကမလုပ်ချင်တာလေနာမည်ဘုရားလည်းမလုပ်ဘူးစုကြည်ကျွန်မစုကြည်တယ်မလေးခေါ်လိုက်ပြီးတော့မိုဘိုင်းနဲ့မိုဘိုင်းနဲ့တိတိချင်းကိုဥဒိနကဘုရားလည်းဟာတာတွေ့ရယ်ဟန့်နေတယ်ဟာချက်ချင်းတော့တွတ်နေသူတော့အမေးဖြေရအောင်တွတ်သူမေးဖြေအကောင်လုံးပြိုင်မှုခေါ်ပေးပါ့။အကောင်လုံးနာမည်ခေါ်ပေးပါရက်။1 2 3 Tesu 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 Tesuမာတီတီဝဲမခိုင်လို့ရမ်းလာတာပဲရမ်းလာတာပဲဆိုရတာကြည့်လိုက်အမျိုးတွေမျိုးတွေဟဲ့အရန်ကိုမလို့အရန်ကိုချစ်တယ်ဘာဖြစ်ချစ်စီအရန်ကောင်တို့ကြည့်လိုက်တငယ်ချင်းနေဘာလို့လဲဘာစံပြေးတာလားတိုက်ခါတာပေါ့လက်ထိုးတာလားလက်ထိုးတာပေါ့ဒီလက်လေးပေးတာမခိုင်လေအော်ကြီးပါအောင်နဲ့ဒီမှာကွန်မန့်နေဟုတ်လို့ပဲတော့ကွာခုမလေးလည်းမဆောင်တော့ဟုတ်တယ်ဘာကလေးကလောဘဟန်မဆောင်တော့ဘူးအဲ့ဒါတော်တော်တကယ်အဲ့တကယ်တော့ကျွန်တော်ကိုတွေ့ကြည့်နော်ဥတီရသိမ့်မိုက်တယ်အားသာနေပါလားဟန်ဆောင်ဒီရှိမိမလေးတော့ချက်တယ်လည်းလောက်ပါဟုတ်လားတင်းပပြားလေးကိုချက်ပေးရခဏနောက်ကနေကိုရမှာတင်းလောက်တော့ချက်မှာတော့ပါလားဟုတ်တော့ဘာကလေးကကွာလိုက်ပြီးသိမ့်မပြောတတ်ဘူးကျွန်တော်တွေ့ပြီးတော့ဆက်မလေးရေဆက်မလေးရောရတာမျိုးချက်ပါရောက်တဲ့ရှာအနော်တခါတော့ကိုယ်ပြီးတော့ပုံနေပြီသူကဘာကိုကြည့်နေမှာဒီတော့အမေရောက်လာတယ်အရမ်းတော့ကသူကအဲ့တော့မှ space ကအဲ့လိုလူရှိလောက်တဲ့အဲ့လိုမထင်ဘူးတယ်ဩဘယ်ရမကတ်ပြီးပေါ့ဒီကဝင်နေအတူတူဟိုပြီးပြီးမှကောက်ကစဉ်းစားကြမယ်ဗောအဲ့သူကရှေ့ပြေးလာတယ်ထင်ပြီးတော့လေဘုန်းတို့ဟောမှာသူကသူ့ကလေးတွေရှေ့အချင်းရတာလေအဲ့ဒါကလေးတွေဟာကျွန်တော်တို့အိမ်ပြန်လာလို့ရှိရင်အများနဲ့တကားတော့ပုံနေတာဩဟောမင်းမြတ်ချောက်တယ်သူကကလေးရဲ့ style ကပြန်လာတယ်သူပြန်ခိုးရတာပေါ့သူကအဲ့တော့အဲ့တော့ညတွန်းကမပြောညတွန်းတွန်းနေတာအရင်ကိုပြည်တီးတဲ့ဟုတ်တယ်ထတ်နုနေတယ်တဲ့ဘခိုင်လေးကကဲအာမဲအဲ့ဒါငါဖန်နေလေအဲ့ကြောပါလေဘခိုင်လေးဘခိုင်လေးကပုံနုတယ်ဆိုအဲ့ဒါငါဝီလဲပြောပါလေနေဟာဘငါအကောင့်နဲ့ငါဖတ်တယ်လူသူများအကောင့်ဆိုရင်အာဒါလည်းပြောစီကျွန်တော်မနေ့ကလေးအကျဉ်းချထားတာခုနှစ်နာရီလိုက်ဒါလည်းကငါ့ကိုလူတွေပြောငါ့ကိုနှားတယ်ပြောဟုတ်လားဒါလည်းလူတာဒါလည်းလူတာဘယ်လဲပိုင်တော့ပိုင်တယ်နော်ခုနှစ်နာရီခုနှစ်နာရီအဲ့ဒါဟိုလေးဟိုဒီတက်တဲ့စာလေးကဟိုတစ်လုံးနဲ့တစ်လုံးတူလားအတူတူပဲလားမတူဘူးလေမတူဘူးလားအဲ့ဒါလည်းကျွန်တော်ကမသိတာပဲအဲ့ဒါလည်းကျွန်တော်ကတော့မသိဘူးအဲ့ဒါဆိုငါဒါကြည့်ပြီးဖြစ်နေတာငါစီမှာတက်တဲ့ဟာမဟုတ်ဘူးဟုတ်ပါဘူးဟုတ်ပါဘူးတော့တကယ်လေးဟာတကယ်လေးဟာဟုတ်အဲ့လိုငါဒါဘုန်းလေးနေတယ်ဘုန်းလေးနေတယ်အဲ့ဒါဒါကဘုန်းလေးနေတယ်ဘုန်းလေးအော်ဘုန်းငါမှတ်မှာလဲမင်းတို့လဲဘုန်းကတိပြပြတ
တပည့်ရှင်းပြမယ်ဒီသမီးဖုန်းထဲကနေပြီးတော့အင်္ဂလိပ်အကောင့်ဟာဟာဝင်ဖက်ပေးတာဩအင်္ဂလိပ်ဟာဝင်ဖက်ပေးတာအဲ့တော့တော်လေးအခုမှဒါသမီးဟာကိုဝင်လိုက်တာအဲဩရနေရနေဟိုဟိုမဝဲဟာဝင်ကြည့်လိုက်ရတယ်哦媽看你好溫姐的都了哦哦媽媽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 မျိုးတွေကျွေးမွေးကြတာမျိုးတွေပြင်မယ်။တရားနဲ့ဦးကနေတော့ဝယ်ကြည့်အမျိုးတွေရအောင်။ဖတ်ကြည့်တယ်ဖတ်ကြည့်တယ်မျိုးတွေ။ဒါပဲခက်တည်ကြီးပဲ။ဟုတ်ကဲ့ဟုတ်ကဲ့လောက်ပါပဲ။မျိုးအားလောက်ပါ။ Like ကမမရရဘဝမှာနှစ်ချိန်သားသုံးချိန်လားပဲတွေ့မှုလား Like က။အဲ့ဒါကျွန်တော်လည်းကြီးလေးကြီးမှာ။အဲ့ဒီမှာပထမဦးဆုံးဘဝရဲ့ Like ဟိုဘာမှာကြီးလေးကြီးတွေ့တယ်။ဘဝနဲ့ချီွားနော်။ဘဝကြီးနဲ့ချီပြီးတော့ချီပါဒါပဲနှစ်ခေါက်မြောက်။အဲ့တော့နော်အင်္ဂလိပ်က First LifeFirst life, ဟုတ်တယ်။ဟိုကကစ်စဘဲဟိုက first love. First love. First love. ဟဲ့။ဟဲ့လေ။ဂျမ်းမိုက်။အော်။ဝေး။ဝေးဘယ်နာကစ်စဘဲဟို first love. အင်္ဂလိပ်ဟို first love. အင်္ဂလိပ်ရဲ့ first life. Life ကကြွားမဲ့နေလေဒါကိုယ့်အမှာဟုတ်ရဲ့လား။ဟုတ်ကဲ့။ဆက်နေရတယ်။ကစ်စဘဲလက်ရှိနေတာရော။ရှိနေရတာ။ရှိနေတာနော်။ဒါပေမဲ့ဆက်နေမှာမှန်မှာ first year ကစ်စဘဲဟိုက first love. အဲဒီဘက်ကကြတော့ first life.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 အကရနေပြီရှင်ပြဘောကနေလာရှင်ပြဘကောကလာဘောကလာမနေ့နေ့ဝေးနေခုလိုပါဝေးပါတယ်တော့လာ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 ရှင်ခုလိုခေါ်ရလာလေးပေါင်းရတယ်ဘာလို့ကနေခေါ်ပြီးရနော်အဲ့တော့ဘယ်လိုပဲဖြစ်ညတွန်းလေးတော့ပြန်သွားလိုက်ရောအဲ့မှာညတွန်းမှာတော့အဓိကတော့အင်္ဂလိပ်နဲ့တီတီနဲ့ပေါ့နော်နှစ်ယောက်ညတွန်းမှာအဲ့တွန်းနဲ့စားမှာမခိုင်သေးတော့ဟုတ်ဝဲတော့ကအညက်တာဥစားကနေပေါ့အော်အဲ့လိုညက်သွားတာဆက်တယ်တော့ကြေသွားတာပဲကွာအခုကြေသွားတာတော့ပြောင်းပါနေတော့ခေါ်ပြီးပါတဲ့အထက်တော့ပြောင်းနေတယ်ခေါ်ပြီးပါဟာခေါ်ပြီးလားခေါ်ပြီးလားတော့တိတ်နေရတယ်တိတ်နေဇာတိတော့ရိုက်ပောက်တယ်နော်ဟာတခါမွေးတဲ့ကော်နဲ့သင်းရဲ့ဥတီအဲကျွန်တော်ဖန်ကျွန်တော်ဖန်ဖြစ်သွားပြောချင်တာဥချီရေဥချီရေနားရဖန်နေတယ်မှာနေဖန်နေရှိရင်ရှိတယ်တော့ကျွန်တော်ဖန်ပြနေရလားကိုလည်းတယောက်ရတယ်မမြင်ဘူးတော့ဆက်မလို့ကိုလည်းတယောက်ရပြီဒီမှာကိုဖန်စောထွန်းကဟုတ်တယ်ကြီးလေးကြီးတယုံမလေးနဲ့ညစ်တော့ပထမအဆုံးတော့ live 3ညောင်ပဲရှိသေးတယ်အဲ့3ညောင်လက်လက်လေးလာနေကြနည်းနည်းစီပေါ့တို့စီပေါ့ဒီမှာတော့ညာရတယ်တော့ဒါရရရလေးအေးအဲ့ဒါကြောင့်လေးအကလေးတော့အေးဒါကြောင့်ဟုတ်ပါတယ်ဆိုပါမျက်စိဆွေပြပါမခိုင်လေးရမျက်စိဆွေပြပါအဲ့လိုမလားဟမ်ဘာပြောလဲဆွေပါတော့ပေါက်ပြလိုက်ပါမကြော်လဲကြည့်ကြလို့ပါဟဲ့ဟောဒါဒီလိုဘုရားတယ်ပဲအဲ့လိုလှဲ့ရတာမဟုတ်ဘူးလို့ဒီလုံးတယ်နော်ဟဲ့ဟုတ်တယ်အရင်အောင်ဆရာစီစံဟုတ်လားတကယ်လုံးတယ်ကွာလာလာတယ်အဲ့လိုရှိုင်းတယ်မမေဒီမတ်ကလို့ပြဟောတာမသိရလို့လည်းမြစ်သမီးလို့လည်းတကူတော့မှဟုတ်လားဟုတ်တယ်အဲ့လိုလုံးတာလုံးတယ်ဘုသူကလုံးတယ်ဆိုတော့မမေဘာလို့လဲဆိုလို့ကျအရင်ကတော့ဘာလို့လဲဆိုတော့ဆရာလေးလာပါဆရာလေးရပါလို့ပြပါလို့ပြပါကြည့်ရအောင်အာအာလေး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 ကိုကြည့်ရမယ်တငယ်လေပြလိုက်ပါကိုတို့ကကြည့်လေကျင်နာကြည့်လေကြည့်လိုက်တော့ကျင်နာကြည့်လေဘာလို့လဲလူကြည့်ရမှာအန္တရာယ်ချာဘူးဘူးဘူးမနေတာအဲ့တော့ကျတော့ကျတော့အေးပါလေအဲ့လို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 အခုသူပြမမကြည့်လာတော့ငါ့ကိုပြန်ရမယ်တော့ဘယ်မှာပုံဖော်လိုက်လဲ1 2 3အဲ့တော့လဲလာတော့ရှာဟမ်เอ๊ะอ๋อไอ้เล่นน่ะไม่รู้อ่ะไอ้เล่นน่ะว้าวอ๋อแล้วชื่ออะไรเนี่ยชื่ออะไรเอ๊ะไม่ได้อ่ะตะบี้ไม่ตัวบูอ๋อแท้ๆมันเป็นอย่างจ้วนเลยอย่างตดเลยเนาะไม่รู้ไม่รู้เนี่ย experience เนี่ยแหละเนี่ยเนี่ยของเนี่ยไม่จุแกเนี่ยของเนี่ยไม่รู้อ๋อไม่รู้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 ဒါကြီးဘာဖြစ်လို့လဲတခြားဇိုးဆွဲပြီးတော့သူကရှာပြတော့ပြတ်သွားတာဒီကိုကြည့်ကြပါဗျာ။ဒီမှာဇိုးဆွဲတော့ဆရာကောင်းတယ်။ဒီကဇိုးဆွဲတော့သွား။အေးအော်ဆရာကောင်းတယ်။ဒါကမှရှောင်ကြီးလုပ်နေရ
ာမေ့ပြီးတော့နှလုံးထဲမှာပြင်ကြရတာပါအချက်ပဲရတာမေ့ပါအမေ့တယ်သူတို့ရှာသေးတယ်အဲ့ကားမှာမမအလုပ်တာခါခါတာလေဩဘယ်လိုမှမမအေးဟုတ်ကဲ့အဲ့အဲ့လိုလားအထဲမှာဩဟုတ်တယ်ဟုတ်တယ်အထဲမှာတငယ်လိုမြင်လိုက်ကမှာဟာတကားလုံးဆိုတိတိရအာတော့ဘာအကောင်မြင်ရတဲ့ရှားအဲ့လိုတရတရတရကန်းဒါကမဲ့အဲ့ကနမဲ့ပါအဲ့လိုလိုဟာလေဆရာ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 အဲ့ကလက်ထဲမှာဆိုထားအောင်မြင်အငယ်လေးကိုမြင်ရဖြစ်တယ်လေအေးကလေးမြင်ပါဘာဖြစ်လို့ရှားလို့လဲပြောဘယ်မိနစ်ဖြစ်သွားလဲဟုတ်တယ်ဘယ်မိနစ်ဖြစ်သွားလဲဟဲ့မိနစ်40ဟုတ်ပါကောင်းပါဘူး။ကြားချဝိုင်းပေးတဲ့တွေကိုအားနာကြကောင်းတယ်။ဟုတ်တယ်နော်။ဟုတ်တယ်။ဟုတ်တယ်သူတို့အကြိုက်ကြီးတယ်။အဲဆိုလို့ရှိရင်ညတွန်းကြောင့်ပဲတို့တွေပြောပြီးတော့ဒီနောက်တက်လာတာပါ။တင်းလိုက်မယ်။ဘာစီစဉ်လဲခင်ဗျာလဲချောမသိဘူးဖြစ်နေရ။အဲဆိုလို့ပြောပြရအောင်။အစီစဉ်ပြန်လဲစပါမယ်ဘူး။အဲညတွန်းရှင်းလိုက်ပါမယ်။ညတွန်းရှင်းလိုက်ရတော့အင်္ဂလိပ်ဒါကြောင့်ပါတယ်အင်္ဂလိပ်ပါပါတယ်အင်္ဂလိပ်ရဲ့တိတိရဲ့မခိုင်လေးရဲ့ဒွန်ဝဲရဲ့ထွတ်ထွဲပါပါတယ်။အဲကမှဆိုလို့ရှိရင်ရန်ကိုစိတ်ညစ်နေတဲ့ဘဝသိဖို့လို့တခါတဲ့အဲမှာညညနဲ့တွန်းရတဲ့အကြောင်းတွေကိုအင်္ဂလိပ်ရဲ့ဒီဘက်တခဲကိုအာညတွန်းရတယ်။ငေါ့ငေါ့နဲ့ရိုက်ပြတ်ပါလေ။စိတ်ချစ်ချစ်စိတ်စိတ်ချစ်ရအောင်လို့ပြောနေမယ်။ตัวลูรันอะไรสิ้นเนี่ยเสียอะไรที่เป็นอกโลไวท์ตนทุ่งเนี่ยโลกไอ้ทุกข์โลกอ่ะญิทิพี่รอซ้นเปยตัวมาป่ะไอ้တော့กูซีกูซีชื่อไอ้กูมาญิตาลีนี่ก็เลยกูอ่ะเนี่ยกูตีกันน่ะแล้วตีกันกูเนี่ยสิ้นญิมูจองผิดละแม้ดอษาดิโมหะดิติชาตุกว่าไม่แตกหยอกพุอะไรนี่โหเนเน่ดิเมสเสจไปเจอเนี่ยตะโบนี่รอป่าวะถูกป่ะไอ้တော့ชิปริตเตจีอ่ะสิ้นญินี่รู้สิแล้วล่ะจิบาเปียวจีนแล้วล่ะจิบาบะรู้สรเปียวเสียลีนี่แหละป่าวะแท้มากามาเลยสิ้นญิเสียดิแหละไม่ป่าวยุยยุชินกาละกาหมดเนาะญาติมายุชินกาโหติติจิตาลีย้ายทาบาเลยยุชินจี้จินเด้ลุไสกูลีป่าวเองเนาะญิตุนจี้บ่จนเราไผ่ขอจิไผ่ขอได้จี้ดีมาเว้ยวีบันไปบ่โอเคบ่าโอเคบ่าเราจะย้ายทาดีกาย้ายไปอังกฤษเนี่ยแล้วเราจะแชร์ลีนี่เปลี่ยนเพื่อไปจ้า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 เนี่ยไอ้โหปုံสันนี่อ่ะลงว่าแฟ่ถั่วแต่อเมียวซาเลยป่ะเนาะถูกป่ะกูตะละก็มาเนียนๆจ้ะลงว่าไม่ใช่ป่ะแต่ตะบาวะสะไอ้โหตะบาวะกาเลยนะเนี่ยๆอ่ะเนี่ยๆอ่ะตรงอ่ะတော့ไอ้โหไม่ถั่วมาอะคู่ดีเฉยมาก็ไอ้โหกาดิโหดูดิอ่ะปริตตกันอ้าไปละไอ้เฉยเนี่ยสรอกปฏิผิดตัวเลยป่ะเนาะปฏิมสิไอ้โหมันผิดตัวไปตะยะอ้าไปโหตะแกเราတို့อ่ะอ้าบาตะแกดูจิมมาเลยเราอ้าไปได้รู้สิเราတို့อ่ะชี้เสร็จแม้ฉีแล้วนี่เราตะแกโหอ้าฉีตัวละป่ะถูกป่ะเอ๊ะแท้ตัวเลยแต่ปฐมอุซงกาเลยป่ะอยู่เต็มกาเลยเนี่ยโอเคไอ้มายันลั้นเนี่ยดูยันลั้นเนี่ยยันไม้เนี่ยแม่ๆยะยะแลดิยกขึ้นเปลี่ยนย้ายได้ปฐมอุซงกาแต่ถ้าสมมุติว่าแล้วลงมายังไม่ได้อ่ะตัวตะมีกาเนี่ยไม่ได้อ่ะดิอ่ะแล้วประมาณนึงก็แล้วนี่กูก็มาป่าเลยมะล่ะป่าเลยจ้ะๆๆล่ะไอ้เด็ดตะยุษาตะคันมั้ยตะคันน่ะกูไม่เนี่ยกูท้าแก่ไล่ไปตีตัวอ๋ออ๋อไอ้เด็ดเนี่ยก็เลยเจอที่ทําปริตัตดิแลลาบีอาบิจาบาสิตู้เนี่ยปฐมวงกามาป่วยอุถั่วดิบาประมาณนึงก็ป่วยอุถั่วดิบาอังกฤษเลยเจซูอายิเต็มมาเลยดิมาตื่นแล้วตื่นไปเลยป่ะเนาะยายมาโกโกอม่าดิโกริยอดอกช่าช่วยย้ายแก่คันนี่อกลงเนาะအကုန်လုံးဒါတကယ်လေးပညာရေးညာရေးရတယ်ကာရက်တာလေးတွေလည်းမခိုင်ဆိုလို့ရှိရင် UAA လေးဖြစ်မဲ့အဲ့လိုဆက်စလူမဟုတ်တော့ဘူးဝဲဆိုလို့ရှိရင်လည်းအမိုက်စားမဟုတ်တော့ဘယ်နဲ့သူက UAA ဟိုလိုခေါ်တယ်ပြောင်းမြန်ပေါ့အဲပြောင်းမြန်ပေါ့ကြည့်ရပြောင်းမြန်လေးချာဆိုထက်လာလေအရင်အဲ့ဒီမှာရွာထားဆိုတော့ပြင်မှာတကယ်ရေရွတ်တတလေးပါအပြင်ကတိုင်းပါပဲပြောင်းမြန်ဆိုပြောင်းမြန်ဟုတ်ပါဘူးတကယ်မကြည့်နေရဲ့အဲ့ဒီ ID နဲ့ငါကူတော့ပါငါကူတော့ပါတကယ်ကူတော့ပါအစွမ်းတွေဘလို့တွေပြတ်ထားလဲဆိုတာဟာကာမရာတွေကိုဘလို့တွေဟမ် presentation တွေကိုအစမ်းနေနဲ့ရှေ့ကလည်းမတူဘောနော်ဒီ note blue တို့ဒီဟိုသူကလေဒီကဇညွန်းကလေသူကတကယ်ကောင်းတာဒါပေမဲ့ तू ကတော့ကိုကတော့အကြံတူနောက်လူသားသမီးဖြစ်အောင်ပေါ့နော် तू လောက်တော့မသုံးနိုင်မဖြုံးနိုင်ပေမဲ့တချို့ဇာညွှန်းတွေကြတယ်ပြန်လှုပ်လိုက်တာလေကိုကကိုပြန်ကြည့်ပြီးပြန်ကျေတတ်တယ် तू ကတော့ပြိတ္တဟိုဟာဖြစ်အောင်နောက်ခံစကားပြောတွေတောက်လျှောက်နေသွားတာမျိုးတွေကြအဲနောက်ခံစကားကြောင့်မပါဘဲနဲ့ကိုပြိတ္တနားလဲအောင်ပြရတဲ့ဟာမျိုးတွေတွေပါအဲ့ဒါလေးကမိုက်တယ်ပြန်ကြည့်ရတာသူတော့ဇက်ကောင်ရဲ့အိန္ဒိယဇက်ကောင်လေးတွေပေါ့နော်အဲ့တော့စက်တင်ဘာလ19ရက်နေ့မှာယုံတင်မှာမယ်ဒါတော့ညတော့တချင်ရတယ်ကိုညတော့ဆိုပေးထားလေဟာရမယ်ဟာကိုလည်းညတော့ဆိုပေးထားပါပဲအချင်းရတယ်ကိုမင်းချစ်သူကိုတော့ရေးပေးထားတာဟုတ်ပါရဲ့အဲ့ပြီးတော့မန္တီခင်းတော့တချင်လည်းပါမယ်အာဟုတ်တယ်ဒါတော့ကိုတချင်အဲ့ဒါတွေကတော့မယုံပါတော့သူကမကြည့်ရသေးဘူးအဲ့ကွာအဲ့ဒါလည်းဘယ်လိုမယုံမကြည့်ရသေးတော့မယုံရဘူးတော့တမ်းတယ်တမ်းဟိုနင်းနီခင်းတော့ပါတချင်လည်းဘက်ပွိုင်းဟုတ်မန္တီရဲ့ပြည်သက်တွေကလာမှာလေ
ไอ้ก็เลยไม่ซ่าเลยยังไม่ซ่าเลยโอ้โหไม่ซ่าก็ไปกูมาบ้านแม่กูอ่ะจี้จี้ทายังไม่บ้าเดี๋ยวเดี๋ยวนี่จี้หวยเนี่ยเราเนี่ยแฟนนี่อารมณ์นุษย์ใส่ไปเนาะโอเคป่ะมิชุก็တော့73ရက်နေ့မှာ recover ရှိကိုကျွန်တော်ခဏခဏလုပ်ပါမယ်ဒါလေးလည်းကြည်ပြီးတော့အားပေးလို့ရပါတယ်ချက်ရှင်စီတီမှာပါ69ရက်နေ့ကတော့ရုံတင်ပါပြီတော့အဲ့ဒီမှာအားပေးဖို့ဖိတ်ခေါ်ဆင်ပါတယ်ဟုတ်ကဲ့ပါရှင်အားလုံးဖိတ်ခေါ်ပါအားလုံးအားပေးကြပါအားလုံးအားပေးကြပါတော်တော်ကောင်းတာပါပါတယ်ဖိတ်ခေါ်ကြပါတယ်အချိန်မှာတော့ပြီးတော့ကြည်ပြီးတော့လည်းကျေးဇူးတင်ပါတယ်ကဲမင်းစားတယ်ပြပိတယ်လေတော့စားကြအောင်နော်ဒီလိုမင်းစားတော့မယ်တပါးညီတော်တွေလည်းတောင်းပါပါတယ်ဘိုင်ဘိုင်ဟုတ်ကဲ့